င်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရစေ။ဒီတစ်ပတ်အစီအစဉ်မှာမူဆယ်နမ်ခမ်းဘက်ကအခြေအနေတွေအကြောင်းပြောပြလာတဲ့စာကိုအရင်ဆုံးတင်ပြပါမယ်။ကျွန်တော်ကအခြေခံလူဒန်းစားတစ်ယောက်ပါ RFA ရှမ်းပြည်နယ်မြောက်ပိုင်းဒီတရုတ်နယ်ဇက်မူဆယ်နမ်ခမ်းမှာလာဝကတွေကမူဆယ်နဲ့နမ်ခမ်းမြို့နယ်နှစ်ခုကအိမ်တောင်စုစီရင်ရှိတဲ့သူတွေကိုပဲတရုတ်ပြည်ထဲဝင်ခွင့်ပြုထားပါတယ်တဲ့။ရှမ်းပြည်နယ်တဲကကြံတဲ့မြို့နယ်တွေနဲ့ဒီတခြားတိုင်းနယ်ပြည်နယ်တွေကသူတွေကိုတော့ဝင်ခွင့်ပိတ်ထားပါတယ်။တရုတ်ပြည်ဘက်ကိုတခြားမြို့နယ်ကသူတွေသွားမယ်ဆိုရင်ပုံစံ30ကိုပြောင်းရပါတယ်။အဲ့ဒီလိုပြောင်းရင်သိန်း40 50ကုန်ပါတယ်တဲ့။ဒါကြောင့်မူဆယ်နမ်ခမ်းလာဝကကတာဝန်ရှိသူတွေအနေနဲ့ကျွန်တော်တို့လိုအခြေခံလူဒန်းစားတွေနဲ့တခြားတိုင်းနယ်ပြည်နယ်တွေကလူဒုကိုစာနာပေးပါလို့မြန်မာပြည်တဲကပြည်သူတယောက်အနေနဲ့တောင်းဆိုအပ်ပါတယ်ဆိုပြီးတော့ပေးပို့လာတာပါ။ပေးပို့သူရဲ့လုံခြုံရေးအရာနာမည်ကိုမဖော်ပြဘဲတင်ပြလိုက်ရပါတယ်ရှင်။အခုတခါလုံချုံရေးအရာနာမည်မဖော်လိုသူကြောက်တော်မျိုးကဒေသခံတဦးရဲ့ပေးစာကိုတင်ပြပါမယ်။ RFA ရေကျွန်တော်ကရခိုင်ပြည်နယ်ကြောက်တော်မျိုးနယ်ကပါ။ဒီကြောက်တော်မျိုးနယ်တရားရုံးမှာပုံမှန် 905 ကကြီးနဲ့အမှုရင်ဆိုင်နေရတဲ့သူတွေတဲကတယောက်ရဲ့အမှုမှာတပ်သေးတွေအားလုံးစစ်ဆေးပြီးသွားလို့အမိန့်ချဖို့အဆင့်ကိုရောက်နေခဲ့တာတော်တော်ကြာနေပါပြီတဲ့။ဒါကိုအမိန့်မချဘဲနဲ့ရုံးချင်းလာခိုင်းနေတာ10ခါလောက်ရှိပါပြီ။ဒီလိုမျိုးအမိန့်မချဘဲထားတာဟာတရားစွဲခံရသူအတွက်လည်းနစ်နာရပါတယ်။ဒီလိုလုပ်တဲ့တရားသူကြီးကရောဥပဒေချိုးဖောက်ရာမရောက်ဘူးလားဆိုတာသိကြပါတယ်။ဒီအကြောင်းကို RFA ပေးစာပြန်စာအစီအစဉ်ကနေတင်ပြပေးစီခြင်းပါတယ်ဆိုပြီးတော့ပေးပို့လာတာပါရှင်။အခုဆက်ပြီးတင်ပြခြင်းတဲ့စာကတော့တောင်ကြီးမှာမီတာဆောင်ရတဲ့အခက်အခဲတွေအကြောင်းဒေသခံတဦးပြောပြလာတဲ့စာပါ။တောင်ကြီးမြို့ရေအေးခွင်းရက်ကွက်ကံဘောစာလမ်းမှာ EPC ကမီတာကိုတစ်လတစ်ကြိမ်ပုံမှန်လာမဖတ်ဘဲနဲ့ခက်မှန်းချိန်နဲ့ရေးပြီးတော့မီတာလာကောက်နေလိုပါတဲ့။ဇူလိုင်လ18ရက်နေ့ကမီတာစာရွက်လာပြီးတော့မီတာကားကပုံမှန်လားတွေထက် 2,000 ကျော်လောက်ပိုနေပါတယ်တဲ့မတင်ကားတာနဲ့စစ်ကြည့်လိုက်တော့ဒီမီတာစာရွက်ထဲကဂဏန်းကမီတာဘောက်စ်ထဲကဂဏန်းထက်3လုံးပိုနေတာတွေ့ရပါတယ် EPC ကတစ်လတစ်ကြိမ်မီတာပုံမှန်လားမဖတ်ဘဲနဲ့မှန်းရေးထားတယ်ဆိုတာပို့ပြီးတော့ရှင်းသွားပါတယ်တဲ့ဒါကြောင့်မီတာကားကိုကိုသုံးထားတဲ့အတိုင်းပဲပေးရဖို့အတွက်မီတာပုံမှန်လားဖတ်ကြဖို့သက်ဆိုင်ရာတာဝန်ရှိသူတွေသိအောင်RFA ပေးစာပြန်စာအစီအစဉ်ကနေတင်ပြလိုက်ရပါတယ်ဆိုပြီးတော့ပေးပို့လာတာပါရှင်။ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင်မတော်တာတွေကိုပြောချင်ရင် RFA Burmese ရဲ့ Facebook Messenger ကနေဖြစ်ဖြစ် rfa.burmese@gmail.com ကဖြစ်ဖြစ်ပေးပို့လို့ရပါတယ်ခင်ဗျာ။တစ်ဆက်တည်းမှာပဲမကွေးတိုင်းဆလင်းမြို့နယ်ရဒေးရွာမှာလဲမီတာကားတွေအစမတန်ကောက်ခံနေလို့ပါဆိုပြီးတော့ဒေသခံတဦးကယင်ဖွင့်လာပါတယ်။မီးတပွင့်နဲ့ယူတဲ့သူကိုလည်း 9,500 တသောင်းအထိကောက်နေပါတယ်တဲ့မီးကော်မတီကဆိုပြီးတော့တအိမ်တောင်ကို 9,500 တသောင်းကောက်နေတာပါစီးပွားရေးခက်ခဲနေတဲ့ကာလမှာသူတို့အမျက်ကြီးစားနေတာမခံနိုင်လို့ပါ RFA ကိုပဲအားကိုးပါတယ်လုံခြုံရေးအရာအကောင့်နံပါတ်မဖော်ပြစေချင်ပါဘူးဆိုပြီးတော့ပြပို့လာတာပါရှင်အခုတခါတင်ပြချင်တာကတော့သခိုင်းကပြပို့လာတဲ့စာပါဒီသခိုင်းနှုံးတွင်းရွာကထမင်းဆိုင်နှစ်ဆိုင်ကိုဇူလိုင်လ18ရက်နေ့ညကစစ်ကောင်စီတပ်ကအနုချမ်းစီးသွားလို့ပတ်စံရောရွှေရောအကုန်ပေးလိုက်ရပါတယ်တဲ့။နောက်ဒီဇူလိုင်လ22ရက်နေ့မှာတခါတခြားကြံတဲ့ဆိုင်တွေကိုအနုချမ်းစီးတနက်ပြပြီးတော့လူရက်သွားပါသေးတယ်တဲ့။စစ်သားတွေကသူတို့နာမည်ထွက်လာရင်ဆိုင်ကိုမီးရှို့ပစ်မယ်လို့လည်းပြောသွားပါတယ်။နောက်ပြီးတော့ဒီအနုချမ်းစီးတာကို PDF တွေကလုတ်သွားတာလို့ပြောရမယ်ဆိုပြီးတော့လည်းပြောခိုင်းပါတယ်တဲ့။စစ်ကောင်စီတပ်ကပြည်သူတွေကိုကာကွယ်ပေးရမယ်အစားပြည်သူတွေစီကနေအတင်းအဓမ္မလူရက်နေကြပါတယ်။ဒီအကြောင်းတွေကိုတစ်ကဘာလုံးသိစေချင်ပါတယ်ဆိုပြီးတော့ပေးပို့လာတာပါပေးပို့သူရဲ့လုံခြုံရေးအရာနာမည်ကိုခြံလက်ပြီးတင်ပြလိုက်ရပါတယ်ရှင်ဒီတစ်ပတ် RFA ပေးစာပြန်စာအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်လာပါရစေ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာလည်း RFA ပရိသတ်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးအောင်မှာမို့စောင့်မျှော်ရှုစားပါအောင်ရှင်